ကျွန်တော်တို့ဒီနေ့ဟာဒီ cover song လေးတစ်ပုဒ်တင်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ project game ရဲ့ youtube channel ကနေတင်မှာပေါ့နော်အဲ့တော့ဟိုဒီ cover song လေးက westlife ရဲ့ i want to grow up with you ဆိုတာအော်ဘာလို့ဒီ cover song လေးဆိုပြီးတော့လဲဆိုတော့ကျွန်တော်ရဲ့ဒီ game လေးကိုလည်းအရင်မတွေ့ရအရင်ကြာပြီပြီးတော့လို့ရှိရင်ဒီ member တွေလည်းမတွေ့ပြကြအောင်မဆုံးပြကြအောင်ဆုံးပြတဲ့အချိန်ကဟိုတစ်နှစ်လုံးမှာမဘလောက်မှာတော့မရှိဘူးအဲ့လိုဆုံးကြဆုံးပြတဲ့အချိန်အရင်နေအဲ့လိုသတိရတဲ့အကြောင်း member တွေသတိရတဲ့အကြောင်း game လေးသတိရတဲ့အကြောင်းဟိုတခြင်းလေးလုံးမယ်ဆိုတော့ဒီတခြင်းလေးကို cover ဆိုပြသွားပါနော်တွင်းတာတော့ဟိုတင်းငယ်တခြင်းကအလုံးနားထောင်ပြီးပါပြီဒါပေမဲ့ဟိုဒီဗီဒီယိုပေါ့နော်ဗီဒီယိုအက်ဒစ်ကိုဘယ်လိုမျိုးလေးဆက်ကြမလဲဆိုတော့ဒါအခုလုံးတိုင်ပင်လိုက်ပြီးတော့ဟိုဒီအရင်တော့ပုံရိပ်လေးတွေပြောစရာကောင်းတဲ့ချိန်လေးတွေဂမ်းလေးတွေနဲ့အတူတူပြောစရာကောင်းတဲ့ချိန်လေးတွေ member တွေချင်းချင်းပြောစရာကောင်းတဲ့ချိန်လေးအဲ့ဒါလေးနဲ့ edit ဆက်ကြမယ်ဆိုတော့အပြည့်တော့ဟိုတိုင်ပင်ပြီးတော့လောက်ကြအောင်နော်ဒါပေမဲ့edit ကိုဥဆောင်ပြီးလုပ်တာကြတော့ဒါဟင်းရပါတော့နော် hsh edit လုပ်တယ်ပြီးတော့ရင်ဟင်းရဟိုဥဆောင်ပြီးတော့ဘေးကနေထိုင်ပြီးတော့ဘယ်လိုမျိုးလေးလုပ်ချင်တယ်ဘယ်လိုမျိုးလေးထည့်ပြီးပါလဲလုပ်တာသူကပြောငါတို့ edit ပြောင်းနေလို့ပြောအာ edit မပြသေးဘူးတဲ့ဟိုရမှာပဲကြည်လိုက်တော့တဲ့အဲ့မျိုးသူတော်မှ edit ဆက်ရဟိုကြည်ပြီးတော့တဲ့အဲ့လိုတမျိုးဖြစ်သွားတယ်စိတ်မကောင်းအောင်ဖြစ်သွားတယ်အဲ့တော့အခုလဲအဲ့ကြောင့်မို့โอเคဒါကြောင့် reaction လေးရိုက်ထားမယ်ဆိုတော့အဲ့လိုဒါ reaction လေးလုပ်ဖြစ်သွားပါတော့။ဒီချင်းကအခုဆိုရင်ဟိုတချင်း mixing ရပြီးရဲ့ mixing နားထောင်နေရနေပြီးတော့ရုပ်တွေတော့မကြည့်ရသေးဘူး။သူပြောလို့ရုပ်တော့မကြည့်ရသေးဘူး။အခုတချင်းနေနားထောင်ပြီးတည်းကတမျိုးပဲတင်မလား။ဘလိုကြီးလည်းမသိဘူးရင်းနေမှာ။အမျိုးမျိုးပဲနော်။ဆိုတော့သူ music video လေးဒီ music video မဟုတ်ဒီ lyric video ပေါ့နော်။ lyric video ကိုဟိုရပြီဆိုတော့အားကြည့်ကြမယ်။ဒီချင်းလေးကိုဒါပြန်ပြီးတော့တီးခတ်ထားပေးတာကထောင်လင်းဒါထောင်လင်းပေါ့နော်ညီလေးထောင်လင်း thank you ပါပြောလို့ရှိရင်လည်းဒါ mixing နဲ့ mastering ကိုလုပ်ထားပေးတာကကိုကျကျော် okay ကြည့်အောင်နော်ကြည့်လိုက်ကြစို့ okay ကြည့်ရတယ်ဟိုညံဝဲနေလိုက်အာ okay don't make me cry wow how much it means for you to stay right here with me the time we spent apart But it hurts so bad I can't take it any longer I wanna grow old with you I wanna die lying in your arms I wanna grow old with you I wanna be looking in your eyes It's me to understand.
I wanna be looking in your eyes. I wanna be there for you, sharing in everything you do. I wanna grow old with you. Come here, good man. Come here. Things can come and go, I know, but maybe I believe something's burning. Video clip ni jauh biasa. So, macam mana? Dulu biar ni dia tema piami ada pula macam puluan lah, macam puluan ni, pula lu. Aiy, piami ni piang tu je lah. Piami ni macam ada yang luan ni, yang cina ni, yang dari ni. Pion elu boleh di mana, kami ini guru nak tuju pion, sini suka eh, lumiu, wah, dekat, buaya dekat, tamu sih zaman dekat pion sini ada kantor mati air dekat kau eh, kau cintai, kami ni pion ni sini pion tu cium ni ayam ayam mana, pion ni. Member kalau nak cikgu mai itu mai, kau kucing di project ini pih, family pih sini pih ada cikgu mai itu mai. Kami kalau nak, thank you pak, yang mana teriak ni, pihon. Di tak, ai video teriak tak, tapi apa dia kau ni, moment ni tapi apa ni jamai, kau ni mai itu jamai, jamai itu siapa, pihon jamai jangan pihon teriak jamai, yang teriak ni, di video ni, oh, cipu lo, oh, pihon siapa, cino siapa, wanita siapa, orang kulo ni, kan dah melu, yang ni mana, doja cina tak melu yang ni mana, alam tiri ada, we miss you all and love you so much, pelak bermain tu yang ni si, lo luaran sedi, cedek sedi, apa roma, cuma tahu, kem ni buat hari, cuci muka, apa roma, mihok tahu, hello, we miss you, bye bye.